အလုံးမတူပဲအာရမပြုခြင်းမူနဲ့တရားရင်ဆိုင်နေရတဲ့မဲလင်းလုံစားတောက်ဆိုင်ပိုင်ရှင်မှုမှာတက်တီထွက်ဆိုချက်ချို့ဟာကွဲလဲနေရလို့ဆွဆွဲခံရသူဘက်ကလိုက်လံဆောင်ပေးနေရရှိနေကဆိုပါတယ်အာရမပြုခြင်းခံရမှုနဲ့ပတ်သက်ပြီးတက်တီထွက်ဆိုရမှာဆွဆွဲသူနဲ့အမှုဖွင့်သူတွေရဲ့ထွက်ဆိုချက်ဟာကွဲလွဲနေတာဖြစ်တယ်လို့ဆွဆွဲခံရသူရဲ့ရှင်နေတော်ကြီးတက်ကပြောပါတယ်ဒီကထွက်ချက်မှာသူတို့ဗာတိတယ်မြင်တယ်သူကြားတယ်ပေါ့နော်တဲလိုအောင်သူကိုယ်ကိုပြန်ပြောတာကိုကြားတယ်လို့ထွက်ထားတဲ့ဟာတချို့တွေရောကြတော့လေအခုကျွန်မ cross မျိုးဝင်ပြန်မေးတဲ့အခါမှာချက်မသိပါဘူးတခြားတဲ့တဲ့ကွဲမကြောက်ဘူးလို့သူကပြန်ဖြေပါတယ်အဲတယောက်ကဆိုဟိုပုတ်တယ်လို့ပြောတယ်သူတို့ကဆိုဟိုလက်နဲ့နှိုက်တယ်လို့ပြောတယ်အဲအဲ့အရာတွေကွဲလွန်နေပါဒါတည်းကပို့ပြီးကျွန်တော်တို့ဒီကိစ္စမှာအဓိကကြတယ်လို့ထင်တယ်နောက်တခြားဟာတွေလည်းရှိသေးတာပေါ့ဒါတော့ကျွန်မတို့ကဆရာဝန်ကြီးလာမှာတချို့စိတ်ပညာနဲ့ပတ်သက်တဲ့ဟာတွေကျွန်မမေးပါမယ်အမှုကိုတော့ဆိုင်မန်နေဂျာကဖွင့်ခဲ့တာဖြစ်ပြီးဒီနေ့ရုံချိန်မှာတော့ဆိုင်မန်နေဂျာတူရဲကိုပဲစစ်ဆေးခဲ့တာပါဒီလိုထွက်ဆိုချက်ချိုးကွဲလဲတယ်ဆိုတဲ့ပေါ်ကိုတရားလို့ရှိနေဖြစ်တဲ့ဦးတန်းစောအောင်ကတော့အခုလိုပဲဆိုပါတယ်ဒီစားတော့ဆိုင်မှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေတော့ဒီကောင်မလေးနဲ့နောက်သူဒီတရားလို့အောင်သူကိုတို့အဲ့ကျင်းပြတဲ့ညကတော့သူဒီမှာဟိုအေးတောင်းတောက်တဲ့ကိစ္စတွေအဲ့ဒါတွေပြောထွက်ဆိုရတာပေါ့နော်ဒါပေမဲ့တရားခံဘက်ကတော့သူတို့ကဒီမေးတဲ့အထဲမှာတော့ဟိုဒီဝန်ထမ်းအနေနဲ့ဆိုင်ရှင်တဲ့ငွေကြေးရှိတယ်ဆိုတဲ့ဟာကိုဇောင်းပေးပြီးတော့ဆက်သွားတယ်အမှန်တကယ်တော့ဒီဟာကငွေကြေးကြောင့်ဖြစ်တာမဟုတ်ဘူးလေဟော389ဆိုတဲ့ဟာကဒီလုံမတူပဲနဲ့ဓမ္မတာဆန့်ကျင်ပြီးတော့ဖြစ်တဲ့ကိစ္စအဲ့တရားခံဘက်ကတော့ဒီဟာကိုပဲအဓိကတောင်းကဲပြီးတော့ပြန်လာမိခွန်းနဲ့မေးွားတာပေါ့တောင်းကလာမှာရှိရဲမဲလင်းလုံစားတောက်ဆိုင်ပန်းရှင်မျိုးသားဟာဝန်ထမ်းမျိုးသားကိုလိန်တူးခြင်းအာရမပြုခြင်းနဲ့ဆိုပြီးတရားရင်ဆိုင်နေရတာပါဆိုင်ရှင်ဟာ HIV ရဲ့ယောဂရှိရာကြောင့်ယောဂပိုးမကူးဆက်ခံအောင် ART ဆေးတောက်သုံးနေရတယ်လို့ကျူးလွန်ခံရသူစုစုကရုပ်တံခြင်းတစ်ခုမှဖြေကြားခဲ့ပါတယ်မနက်ပြန်ရုံချိန်မှာတော့မှုခင်းဆရာဝန်ကိုစစ်ဆေးမှုတွေပြုလုပ်သွားဖို့ရှိနေတယ်လို့သိရပါဗျ။အမှုကပြီးခဲ့တဲ့မတ်လအတွင်းကဖြစ်ခဲ့တာဖြစ်ပြီးတရားလိုပြတဲ့တေဆေးဦးမှာတော့ရှူးဦးကိုစစ်ဆေးပြီးပဲဖြစ်ပါရှင်။